Bangladesh Nesa area Tashalga, Rohingya re ko tap phyat mu ne patat pi song san sit se ni da re pye sit kaun si ga lat shi ju lo ni de ya su we mu re ko ba thap man the twin mi song san sit se pe bo NUG aso ya ga naingan da ga ya su we mu khon yun ko taung su lai ba de Myanmar sit tat che myan tat ma ko ko ga a ne so lu 38 u ko nyin man nait sat pi aso lai a pyon lai tap phyat khe mu ne patat de a the sait a chat a lat re ko အမျိုးသားညီညွတ်ရေးအစိုးရ NUG ကထုတ်ပြန်ထားပါတယ် NUG အစိုးရဟာမတ်လ6ရက်နေ့ကအွန်လိုင်းကသတင်းစာရှင်းလင်းပွဲပြုလုပ်ခဲ့ရမှာစကိုင်းတိုင်းတာတိုင်းရွာမှာလူ19ဦးကိုအစုလိုက်အပြုံလိုက်တပ်ဖြတ်ခဲ့မှုတွေနဲ့ပတ်သက်ပြီးကျူးလွန်ခံရသူတွေရဲ့မိသားစုဝင်တွေနဲ့ဒေသခံတွေကထွက်ဆိုခဲ့ပါတယ်အဲဒီနောက်နိုင်ငံတကာရာဇဝတ်မှုခုံရုံးအနေနဲ့ရိုဟင်ဂျာတွေကိုတပ်ဖြတ်မှုအပြင်စစ်ကောင်စီရဲ့လက်ရှိကျူးလွန်နေတဲ့ရာဇဝတ်မှုတွေကိုပါထည့်သွင်းပြီးစုံစမ်းစစ်ဆေးပေးဖို့ NUG အစိုးရကတောင်းဆိုလိုက်တာဖြစ်ပါတယ်။ကမ္ဘာနိုင်ငံတွေနဲ့နိုင်ငံတကာအဖွဲ့အစည်းတွေကလည်းမြန်မာစစ်တပ်အပေါ်လက်ရှိပိတ်ဆို့အရေးယူမှုနေတာတွေထပ်ပိုပြီးတိုးချဲ့ပိတ်ဆို့ဖို့နဲ့လက်နက်ခဲယံတွေ၊ဗတ်စုံသုံးနည်းပညာ၊လေကြောင်းနောင်စာဆီနဲ့စက်ပစ္စည်းတွေ၊စက်သုံးပစ္စည်းတင်သွင်းမှုတွေကိုတားမြစ်ဖို့လည်း NUG ကတောင်းဆိုလိုက်ပါတယ်။ကုလသမဂ္ဂလုံခြုံရေးကောင်စီအနေနဲ့မြန်မာစစ်ကောင်စီကိုနိုင်ငံတကာရာဇဝတ်ခုံရုံးကိုလွှဲပြောင်းပေးဖို့နဲ့အရှိတောင်အာရှနိုင်ငံတွေအနေနဲ့အတိုက်အခံဒီမိုကရေစီအရေးလှုပ်ရှားမှုတွေကိုထောက်ခံဖို့လူ့ခွင့်ရေးလှုပ်ရှားသူမြန်မာအမျိုးသမီးကောင်ဆောင်နှစ်ဦးကလည်းတောင်းဆိုတိုက်တွန်းထားပါတယ်အမျိုးသမီးမဟာမိတ်အဖွဲ့မြန်မာရဲ့ညီနိုင်ရေးမှုမတ်မေစပယ်ဖြူနဲ့အမျိုးသမီးများအဖွဲ့ချုပ်မြန်မာနိုင်ငံဦးဆောင်သူနော်ဆဲဆဲတို့ကလုံခြုံရေးကောင်စီမှမြမရေးနဲ့ပတ်သက်တဲ့တကားပိတ်အစည်းအဝေးမတိုင်ခင်မှာတောင်းဆိုလိုက်တာဖြစ်ပါတယ်။ကုလသမဂ္ဂလုံခြုံရေးကောင်စီအစည်းအဝေးမှာကုလသမဂ္ဂအတွင်းရေးမှူးချုပ်ရဲ့မြန်မာနိုင်ငံဆိုင်ရာအထူးကိုယ်စားလှယ်နိုလင်းဟေဇာနဲ့လက်ရှိအာဆီယံဥက္ကဋ္ဌအင်ဒိုနီးရှားနိုင်ငံရဲ့နိုင်ငံသားရေးဝန်ကြီးရက်နိုမာဆူဒီတို့ကမြမအရေးနဲ့ပတ်သက်လို့အစည်းအဝေးခံတင်ပြရမှာဖြစ်ပါတယ်။